အမတီဘိုးရုပ်သံတန်းကိုကြည့်ရှုနေကြရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ရန်ကုန်မြို့ထဲမှာကျင်းပပြုလုပ်လျက်ရှိတဲ့ပရိသတ်များစိတ်ဝင်စားပြီးဘုဟုတုဒ္ဒနာရစရာပွဲခန္ဓာတွေကိုအမြဲရုပ်တင်ဆက်ပေးလျက်ရှိတဲ့ရန်ကုန်မြို့ဝန်ကျင်အစီအစဉ်ကိုတင်ဆက်ပေးတော့မှာပါ။ အခုကျွန်တော်ပရိသတ်များကိုတင်ဆက်ပေးသွားမှာတော့အာရှတိုင်မှာထိတ်ဆုံးအောင်နေဦးဆောင်နေတဲ့အဝတ်ထည်နဲ့အထည်လိတ်ဆပ်ပလိုင်ယာတစ်ခုဖြစ်တဲ့ ပရိသတ်များခင်ဗျာတီစတာကနေအော်ရန်စပေါ့မြန်မာကိုဖျန့်ချီသွားမယ်အကြောင်းနဲ့ပတ်သက်ပြီးသတင်းနဲ့စာနယ်ဇင်းမီဒီယာများကိုအသိပေးအကြောင်းကြားတဲ့ပရက်စ်ကွန်ဖရင့်ခန်းနာကိုကိုမိုင်တော်ဝင်လမ်းမှရှိတဲ့ပီယာ9စတောက်ဆိုင်မှကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ ခန္ဓာစတင်ချိန်မှာတော့အခမ်းအနားမှုမှာအဖွဲ့နှုတ်ခွန်းဆက်စကားပြောကြားခဲ့ပြီးတီစတာရဲ့ဘုဒ္ဓဒရိုက်တာအဖွဲ့ဝင်များနဲ့မိတ်ဆက်ပေးခဲ့ပါတယ်။ပရိသတ်များခင်ဗျာတီစတာဆိုရင်ဒီဇိုင်းစံပြပြီးအရေးအသွေးကောင်းမွန်တဲ့လက်ဆောင်ပစ္စည်းများကိုဝန်ဆောင်မှုပေးလျက်ရှိတဲ့ Premier Corporate Gift များပြုလုပ်ပေးတဲ့ကုမ္ပဏီတစ်ခုပဲဖြစ်ပါတယ်။ Tista Company ရဲ့ဝန်ဆောင်မှုများနဲ့ Oren Sport တင်သွင်းဖြတ်ချီပြပုံနဲ့ပတ်သက်ပြီးတီလူရာများကိုတာဝန်ရှိသူတူအားအခုလိုပဲမေးမြန်းခဲ့ပါတယ်။ညီမတို့ကဒီ Tista ကကြတော့ဟို corporate gift တွေလောက်တာပေါ့နော်လောက်တဲ့ကုမ္ပဏီပါ corporate gift တွေလောက်နေရတော့ညီမတို့က 6 နှစ်လောက်တော့ရှိပါပြီ 2012တည်းကနေပြီးတော့စပြီးတော့လောက်တာပါရှင့်ညီမတို့ Tista ကနေပြီးတော့ပေါ့နော်ဟို corporate gift တွေကိုလောက်ပေးရတဲ့နေရာမှာညီမတို့ကအဓိကဟိုပေါ့ ဒီကုမ္ပဏီတွေကနေပြီးတော့အသုံးဝင်တဲ့ပစ္စည်းလေးတွေနဲ့နောက်အရေအတွေးပြည့်မီတဲ့ပစ္စည်းလေးတွေကိုအဓိကလုပ်ပေးတယ်ပေါ့နော်ဟုတ်လုပ်ပေးရဆွဲနေရာမှာဥပမာညီမတို့ရနိုင်တဲ့ပစ္စည်းလေးတွေဆိုလို့ရှိရင်ဘောပန်တွေရှိမယ်အင်ဂျီတွေရှိမယ်အုပ်ထုပ်တွေရှိမယ်ကျောပုတ်အိတ်တွေရှိမယ်စာအုပ်တွေရှိရယ်နောက်အိုက်တမ်တွေကတော့အများကြီးပဲရှင့်ဟုတ်အဲ့ပုံမှာကတ်စတမာရဲ့လိုဂိုလေး
store service ni maru lebih ni baris. Orient Sport kah tu ye cuaca jaga balai sura eco dye bo, no eco dye ya tu a di engine ni mah sotare di sosiri jaro ni maru a terbawa sosiri tunggu tara bo, no terbawa sosiri sura 100% terbawa sosiri we tunggu tara dah tu sosiri lama mabau bo terbawa sosiri aro jamie nale ambio alusin no apen ni terisan ni tercut tunjuk pesi dia ni bo yare halin ni maru a lebtare sosiri bo. Sosiri ni banyak maru a lebte dua jam lu luri wudan ni ama jamaiu ni macam pesi utah terpatah mad cepo no bo. Ni mana ni ngah yang pula dua jam lu luri a wudan kaca lu sih ni mana ni ngah cuitan niara bo no cuitan niara suai kaca lu di ini wudan hari lu di ye biar dua ma yaya nari macam pesi. Nau tu kuah demetai ayam macam pesi bo no demetai ayam macam pesi. Bo cuit le mian caw si le suai proses dia ni maru a di Orient Sport ni mah lebtare bo lebtare suai dua jam di ini wudan ni lu di who wishing hari dua jam, biu belum apa macam pesisu, biro, ni maru Orient Sport gale, fashion line udah ramah hobi gua, no, hobi fashion line udah ramah, ni maru gale di apresi di company, now tu ni wishing wishing ni luri, alon drago, UAB terlalu dah pesisu dua jam pulu, deh uniform, corporate uniform ni maru bobi dua aje, oh ni maru gua di Orient Sport gua di ni ura, ni maru di sana jenis ni boleh lalu deh, no, hobi lalu biwa lalu sih, no, ni maru gua now by di Malaysia company ni pun bawa video, nak bayar selang mereka kisah ni leh si baris. Kau lalu saya rasa macam management video dia ni orang ini ni dia cerita pun ni lepas ni. Okay, terima kasih. Rina Maro, T-Star yang managing director Tomomo Eka, T-Star company ni Orange Sport dan tuan yang ada juga jangan ni petapi pelajar baring. Berita nak mian, Orange Sport mah Malaysia ni yang mah cerita bi corporate uniform mian ni sport she. T-shirt, Lego, Hoodie Coats,
ကျော်ပိုအိအိုးထုတ်စာရာတွေကို1995ခုနှစ်ကတည်းကဖြန့်ရှိရောင်းချပေးနေတာပဲဖြစ်ပါတယ်ဒါအပြင်သဘာဝစိုးစိမ်းများနဲ့ကတ်စတမာများရဲ့စိတ်ကြိုက်အယောင်စိုးပေးခြင်းချုပ်လုပ်ပေးခြင်းနဲ့လိုဂိုရိုင်းနှိပ်ပေးခြင်းတို့ကိုလည်းဝန်ဆောင်မှုပေးလျက်ရှိနေကြောင်းသိရှိရပါတယ်ရင်းနှီးမှာတော့အခမ်းအနားတက်ရောက်လာသူများကသီလိုရာများကိုမေးမြန်းခဲ့ကြပြီးအခမ်းအနားအောင်မြင်စွာပြီးမြောက်ခဲ့ပါတယ်တီစတာနဲ့လက်တွဲပူးပေါင်းလျက်ရှိတဲ့ကတ်စတမာတူကလည်းတီစတာနဲ့ပတ်သက်ပြီးအခုလိုပဲပြောကြားခဲ့ပါတယ်ဟုတ်ကဲ့တီစတာနဲ့ကမတို့တို့စပြီးတော့တီထောင်နဲ့2017ထဲကမတို့စပြီးလက်တွဲပါတယ်ဟိုမတို့ကုမ္ပဏီကလည်း event တွေလုပ်တဲ့ companies ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ event တွေမှာလိုအပ်တဲ့ဥမာဆို event ရှိရဲဆိုရင်အမတို့လက်ဆောင်ပေးရတဲ့ gift လေးရှိရဲအိတ်လေးရှိမယ် keychain လေးဒါမျိုးလေးပေါ့နော်ဒါမျိုးလေးထောင်ရှောင်းအမတို့ကသူတို့ဆီကနေပြီးတော့အမယူသုံးဆွဲပါတယ်ပြီးတော့အမတို့ company အတွက်လိုအပ်တဲ့နှစ်စဉ်နှစ်တိုင်းပေါ့နော်ဟို notebook လေးတွေအမတို့ကလည်းပြန်ပြီးတော့အမတို့ client တွေလက်ဆောင်ပေးရပစ္စည်းလေးဆိုအမတို့ထောင်ရှောင်းသူတို့ဆီကပဲမှာပါတယ် D-Star ဆီကမြင်မှာပါတယ်အဲအဝတ်စားဆိုရင်လေအခုလောလောဆယ်ဟိုပဲပေါ့နော်အမတို့ရုံက trip လေးသွားတဲ့ခါကျတော့အမတို့ရုံရဲ့ဒီ trip သွားတဲ့အတွက်အမှတ်တရလေးပေါ့နော် logo လေးရိုက်ပြီးတော့မတို့ t-shirt လေးမှာပါတယ်အဓိကဒီ t-shirt ဟို t-shirt ဆိုရင်ပေါ့နော်အမတို့ဟို beach ကိုသွားကြတယ်သွားကြတော့ကစားကြတယ်မျိုးစုံကစားကြတယ်ပေါ့သူ့ရဲ့ဒီလှုပ်ထားတဲ့အသားကလေချွေးထွက်တာဟိုသွားချက်ချင်းခြောက်တယ်ချောက်တယ်ဟိုချွေးလေးအဲ့လိုဆိုပြီးတော့ကိုမဖြစ်မနေဘူးဟိုပြီးတော့ချက်ချင်းခြောက်တယ်ပြီးတော့အနန်းသက်ကလည်းသူတို့ပြောသလိုပေါ့နော်အမမေးကြည့်ရဘာကြောင့်လဲဆိုတော့သူတို့ eco dye ပေါ့နော်တကယ်သဘာဝဆိုးဆေးတွေကိုတုံးတဲ့အတွက်ကြောင့်မို့လို့ဟိုအချက်ချင်းခြောက်ပြီးတော့အနန်းသက်လည်းချက်ချင်းဟိုအရင်ကြီးဟိုပုံမှန်တချို့ t-shirt လေးဆိုရှိပါတယ်ဟိုဆွေချွေးလေးရွှဲပြီးတော်တော်လေးမချဘူးပြီးတော့အနက်အရင်ထွက်တယ်ပေါ့နော်အဲသူတို့ရဲ့အာသာချက်ကအနန်းမထွက်ဘူးချက်ချင်းချွေးခြောက်မြန်တယ်ပေါ့နော်ပြီးတော့ဝစ်ထားတာလည်းအရင်ဟိုပေါ့ပါရှိတယ်အဓိကလေသူတို့နဲ့အမတို့နဲ့ရေရှည်လက်တွေပြင်နေဆိုတော့သူတို့ဒီခုနပြောသလို quality အရင်ကောင်းတယ်ပြီးတော့နောက်တစ်ခုအရင်သူတို့ရဲ့အာသာချက်ပေါ့နော်အခုမတို့ t-shirt အထက်50ချက်ချင်းလိုချင်နေဆိုရင်အမောက်3ရက်4ရက်နဲ့လဲလုပ်ပေးတယ်အဆင်ပြေအောင်ပေါ့နော်အခုသူတို့အခုဒီယူရတဲ့ဒီအခုဒီ t-shirt တွေဆိုရင်သူတို့စီမှာ in stock အထက်ကို1000နဲ့ချီပြီးရှိရဲ့ရှိရခါကျတော့အထက်900လိုချင်လား1000လိုချင်လားချက်ချင်းဒီဟိုပါပေါ့ဟို656ရဲ့တစ်ဖက်တွင်းပေါ့နော်ချက်ချင်း provide လုပ်နိုင်တယ်ပေါ့ဒါတကယ်သူတို့ရဲ့တကယ်အဓိကအရင်အားတာတဲ့ချက်ပေါ့နော်ဟိုပြီးတော့တစ်ခုလိုချင်လားနှစ်ခုလိုချင်လားသုံးခုလိုချင်လားလုပ်ပေးတယ်လုပ်ပေးတယ်အဓိကသူက customer ကိုဘယ်လိုမျိုးအကောင်းဆုံး service ပေးရမလဲပေါ့နော်အကောင်းဆုံး service ကိုသူတို့ပေးတယ်ပေါ့နော်အဲ့ဒါကိုအရင်သဘောကျပါတယ်ပရိသတ်များခင်ဗျာအာရှတိုက်ရဲ့ထိပ်တန်းအထည်လိတ်လုပ်ငန်းနဲ့အဝတ်ထည် supplier တစ်ခုဖြစ်တဲ့ Oren Sport ကို T-Star ကနေမြန်မာနိုင်ငံမှာတင်သွင်းလိုက်ပြီးဖြစ်ပါတယ်။ဒါကြောင့်အမျိုးအစားစုံလင်အရေးသွေးကောင်းမွန်ပြီးစိတ်ကြိုက်ဒီဇိုင်းနဲ့အယောင်များနဲ့အင်ဂျီများကို customer များအတွက် Oren Sport မြန်မာကနေဖြည့်ဆည်းပေးနိုင်တော့မှာဆိုတဲ့အကြောင်းကိုပရိသတ်များအတွက်သတင်းကောင်းမှတင်ဆက်ရင်းကျွန်တော်တို့စီစဉ်ကနေနှုတ်ဆက်လိုက်ပါရစေခင်ဗျာ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။